Hello, Mingla Bakamia, the Bachansi Dine, Bodune, Nokabado, Sisan, Epidoma, Pianle Joso, the Lo, Pianle Pidoma, Api Jamare, the Ochansi Dine, Bonapiatin, the Chen Shalom, Nirima, who to bet they of us, eh? The Bachansi Dine, Sinchen, Koya, Jadomida Sumia, Jesu, the Ne, Shabby Jadomida Sumia, a two by Jesu, then I've said, or not, Diba Malabian, Epidoma, Nokabado, Chick and Lear. A twin look of Jan Liberty, South Lepia, the King Kaumia Chingopian, Sinchen, Dabo, Adam of Jan, Pekovaredo, Yazuin Chok, Pramasa Sound, Kanjin, the Senate. Yazo in Chop Pramasa Sound Kanjin has sent Ne and a good at the Sega Jungle Chip, you do I out or not? Emma Bidu Jung to Yamanes or Dawit Ne, Shalomon, Jam Biotarago, Jun to Yamap Chabade. A diga got up, Pia the Kene, Dawit, Biotare Yapabade. So all Dawit got the Shao Loma to you at that dama, Pia the Kene, Emiran Tala, Dopo Gupede, Bada Shibane, Mayune Kesane, no, to your Lumuro Sudigo, ye to the Muga Luelo. Tao Shama Dawe yet at that daddy paya a bo longa do n pide kamale say archi de Sibbo Pide Gala Male say archi de you shallu lilo trap ye de gala male paya a bo longa say archi de bayem pila de paya the king go masum ben aya ya lonely paya jam pite so I mean I'll me bidama paya a dot that and say archi do poko pite so I shows a matase jamade shows a matase jamade so raw. Digne, Dima, Papi Bame, Timmy and Dota, the Eldi, Ning Wood Daw to Pilay me, Ning Wood Daw to Pilay me, Do him e amiga, Shalomon, Piyu, do but Lena Yandu, Machine, do but Lena Yandu, Machine, Ning Wood Daw a Queen go la gown, Ning Wood Daw a Queen go la gown, Do Elena let her night idela amyodi, Sit that gym machine, Ning Wood Swanea Daw a Queen go la gown, Napemi, Dima, the check, don't chat later, Lachon to Yamapede. New Virginia Patadosa, a change in general, it is a glum or change in two yard up your body. Dawe at that at the shout loma, paya the kindred, say archie pidoma, paya be the gaunchi mingla, ne be the payago, bedoma malele, a kama, dawe at that at the shout loma, paya the kinga, sit down and let two bashi be a yabe, low low. Twa pini de gala male at Dubashi de, sit di de gala male at Dubashi de, do tene gala male at Dubashi de, nan or tema sosa ne gala male at Dubashi de, bajaune so de kama, tuya at that dama, aya yama paya the king, u te ta dojo, dawe at that dama, paya the king, asin sauma de, sarakojun, tuya mapede, dawe at that dabe sauma de la de mahopu, dawe ga paya at dua. A yaya ah lo say ah jibin ma attention lo sound doja attention lo sound doja tu yet ta lette Solomon lette mare paya the king ga bayin de ga taun ta doya bayin de ga alo chin zong a ya pete nyin wut chin a quingo nga pete mita sumya nyin wut chin soda ga peaceful life nyin wut chin soda ga paya ga be bina na pete. Loka, Madigan, Ludega, Eddie, say it, Ning, that chin. Peace of heart, peace of mind, peace of mind, peace of heart. Eddie, Ning, watching to a Ludega. I yet they my shajade, Mayma de my shajade, Nguiji de my shajade, Aumin Jim my shajade, Loka ya my shajade, Dabbe me. Eddie, peace of mind, they get Ning, that chin. True peace, ga. Loka ayarega, mapena mabu, mitasumia, loka ayananga, ayare mapena mabu, eighty true piece of mind go pena inaga, taura payadakin, the bare pibare, taura payadakin, the bare pibare. Acha, disugo, sholomonga, tilem a di cabu, down lem a down cabu, pile by em a di cabu, eraga, payadakin, two piece of two pay jarega, pioto yapit, tabi me. Do my down cat or soup chip be met Solomonga a canda erago nippon lace alone two ye by impia de galama ye de imbirma canzaya rapture bear pomale do a pay dawe ye paya the king at what say archie jim poma paya the king soup chop bait or mingla pipare bear chima pure the less or a kama dawe ga do ye nando ajit the dana sautado nando boma can can yanyan a tete wawan aum yun so a chima a gonsa so a chima bapa win ching ye ga bayen de aromatuma tayero bu aum yun pirama dawe go tile apobe show nabe apatine erajon dawe go matai jasone so de aum yun so a chima dawe nalonga dema betu atua besanga de leso payato besanga.
ဘလို့စားငတ်တလဲတဲ့အော်ငါကတော့ဒီအာရစ်သက်သားနဲ့စောက်ထားတဲ့နန်းတော်ပေါ်မှာခန့်ခန့်ညာညာထဲထဲဝါဝါနဲ့အချမ်းအယံတွေနဲ့နေရပေမဲ့လေငါကိုဒီနေရာမှာပို့ဆောင်တော်ဖရာသခင်ငါကိုဒီအခြေအနေထိတိုင်ချီးမြှောက်တော်ဖရာသခင်တိုးချန်ထဲကနေနောက်ချေပုံထဲကနေဘယ်သူမှမတိတဲ့ဘဝကနေဘယ်သူမှမတိတဲ့ဘဝအထဲမှာသူမိသားစုသူအဖေကအတောင်းမှတတိမရတဲ့ဘဝကနေပြီးတော့မှဒီနန်းတော်အထိအမြင့်ဆုံးဘဝအထိပို့ဆောင်သောဖရာသခင်အဲ့ဒါကိုအောက်မေ့ပြီးတော့မှသူကြတော့ခါညားထဲဝါဆိုတော့နေရပေမဲ့လေဖရာသခင်ကျင်းဝတ်သောနေရာပရိညင်သစ်တာတော်ကကလကာနောက်ွယ်မှာပဲခါရတယ်ခါပြီးတော့မှနေရတယ်အဲ့ဒါကြောင့်ငါရဲ့ဖရာအတွက်အကောင်းဆုံးငါလုပ်ပေးမယ်ကြံပြမငါရဲ့ဖယားအတွက်ငါအကောင်းဆုံးလုပ်ပေးမယ်ဆိုတဲ့စန္ဒတခုလေးရှိတဲ့အခါမှာဖယားသခင်ကဒါအောင်လျှောက်ကောင်းကြီးပေးမယ့်စကားတွေမွတ်ဆိုပြီးတော့မှအဲ့ဒီအများကြီးထဲမှာသူ့ရဲ့သားရှောလမုန်အတွက်ပါပါလာတာဖြစ်တယ်။ငါကြောင့်မိသားစုများဒီနေ့တစ်ချက်ပဲအားလုံးကိုအားပေးခြင်းနဲ့မိဘများအားလုံးအားပေးခြင်းနဲ့သင်ရဲ့ဖယားအတွက်စိတ်အားကြီးခြင်းဖယားကိုဦးထိတ်ထားခြင်းသင်ရဲ့ဝင်ချင်းထွက်ချင်းသွာလာခြင်းအရာရာမှာကျန်တဲ့ကန္တတွေထက်ကျန်တဲ့ကိစ္စတွေထက်ဖယားအရေးမှာစိတ်အားကြီးပြီးတော့မှမပြင်းမရိပဲနဲ့ဖယားကိုဦးထိတ်ထားခြင်းကသင်တယောက်တည်းရဲ့အသက်တာမကဘူးသင်လက်ရှိအခြေအနေမကဘဲနဲ့သင်မတောင်းတဲ့သင်ရဲ့သားသမီးတွေမတောင်းတဲ့ကောင်းချီးမင်္ဂလာနဲ့ပါဆက်ပြီးတော့ကောင်းချီးပေးခြင်းတော့ဖရာသခင်ဖြစ်တာခုနကျွန်တော်ပြောပြပြီရှောလမုန်က peace of mind ပြီးရင်လည်းနိုင်ငံတော်မှာငြိမ်ဝတ်ခြင်းရှိဖို့စုမတောင်းခဲ့ဘူးဒါပေမဲ့မတောင်းသောစုကိုလည်းပေးတော်ဖရာသခင်ဖြစ်တယ်ဘယ်အပေါ်မှာလဲသူ့အဖေဒါဝိဒ်ရဲ့ဖရာသခင်အတွက်အလိုက်တည်ခြင်းစိတ်အားကြီးခြင်းပေါ်မှာဖြစ်တယ်အဲ့ဒါကြောင့်မိသားစုများကောင်းချီးဆိုတာ transfer လုပ်လို့ရနိုင်တယ်လို့အမင်္ဂလာဆိုတာလည်းtransfer လုပ်လို့ရတာဖြစ်တယ်ဆိုတာကိုဒီအဖြစ်နဲ့ကျွန်တော်မြင်ရတာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်အရင်သဘောကျတဲ့ Pastor Vlad ရဲ့စကားတစ်ခုရှိတယ်သူကပြောလဲဆိုတော့ whatever is not transformed will transfer to the next generation ပြန်ပြောမယ်နော် whatever is not transformed will transfer to the next generation မိသားစုများကျွန်တော်တို့ရဲ့အသက်တာမှာဖယားအထဲ၌အတိတ်ကအဆိုးတွေအကုန်လုံးဖယားမနစ်တက်တဲ့အရာတွေအကုန်လုံးဖယားအလိုတော်မဆောင်တဲ့အသက်တာတွေအကုန်လုံးဖယားအထက်မှာ transform ပြောင်းလဲမှုမရှိဘူးဆိုရင်ပြောင်းလဲမှုမရှိဘူးဆိုရင်အဲ့ဒါတွေအကုန်လုံးကျော်သားစင်မြေစ next generation မှာ transfer ဖြစ်သွားမှာဖြစ်တယ်ဆက်ပြီးတော့မှကူးဆက်သေးဆောင်ပြီးတော့မှခလေးတွေမတောင်းတဲ့ခလေးတွေမမျောလင့်တဲ့အမင်္ဂလာတွေပါကူးဆက်သွားနိုင်တာဖြစ်တယ်လို့ကောင်းကြီးမင်္ဂလာလဲကူးဆက်သွားမှာဖြစ်တယ်မိသားစုများတင်တယောက်ဒါဝိတ်ကဲ့သို့စိတ်အားကြီးပြီးတော့မှဖယားသခင်အတွက်အလိုက်တည်ဆိုအသက်ရှင်ခြင်းကောင်းကြီးမင်္ဂလာကရှောလမုန်အပေါ်မှာ transfer ဖြစ်သွားတယ်လို့တင်ရအသက်တာမှာလူတွေမသိတဲ့နေရာမှာတင်ဖယားအတွက်စိတ်အားကြီးခြင်းလူတွေမမြင်တဲ့နေရာမှာတင်ဖယားအတွက်သက်စာရှိခြင်းလူတွေမချီးကျူးပေမဲ့လည်းစင်ဆက်ဖယားသခင်အတွက်တင်လှုပ်ဆောင်ပြီးတော့မှဖယားအရေးနဲ့ပတ်သက်လာပြီးဆိုရင်လူမှုအရေးတွေနဲ့မိသားစုအရေးတွေနဲ့စီးပွားအရေးတွေနဲ့ငွေကြေးအရေးတွေနဲ့လုပ်ငန်းကံရကျန်းတဲ့အရေးတွေနဲ့ဖယားအရေးအတွက်ဆိုအမြဲတမ်းတင်ဦးထိတ်ထားသောတင်ရဲ့သက်စာနှလုံးသားတင်ရဲ့ဖယားကိုချစ်သောနှလုံးသားလှုပ်ဆောင်ခြင်းနဲ့အကုန်လုံးကလက်ရှိမှာလူတွေကနေပြီးတော့လက်ကိုအောပါမတိပေးပေမဲ့လေ next generation မှာအဲ့ဒီကောင်းချီးမင်္ဂလာ transfer ရောက်သွားမှာဖြစ်တယ် transfer လုပ်ပြီးတော့မှတင်ရသားစင်မြင့်စက်ကရေးရတာဖြစ်တယ်မိသားစုများကျွန်တော်ကိုးကွယ်တဲ့ဖယားသခင်ကကျွန်တော်ကိုးကွယ်တဲ့ဖယားသခင်ကအချိန်ရဲ့အပြည့်မှာအသက်ရှင်ပြီးတော့မှသူကအရာရာအားလုံးကိုထိန်းချုပ်ပြီးမှ record လုပ်ထားတော့ဖရာသခင်ဖြစ်တယ်မိသားစုများမျက်စိရှိပြီးတော့မှမမြင်တဲ့ဖရာမဟုတ်နားရှိပြီးတော့မှမကြားတဲ့ဖရာမဟုတ်ဖရာသခင်မြင်တော့ဖရာသခင်ဖြစ်တယ်ကြားတယ် record လုပ်တယ်သိတယ်ကျွန်တော်ရဲ့ attention ခြင်းစိတ်အားကြီးခြင်းဖရာသခင်အတွက်လှုပ်ဆောင်ခြင်းတိုင်းကိုအမြဲတမ်း reward လုပ်တော့ဖရာသခင်ဖြစ်တယ်ကျွန်တော်ရဲ့လက်ရှိအသက်တာမှာ next generation မှာတော့မှအမြဲတမ်း reward လုပ်ပြီးတော့မှကောင်းချီးပေးတော့ဖရာသခင်ဖြစ်တယ်ဆိုတာဒီနေ့မိသားစုများအားလုံးကိုအားပေးတိုက်တွန်းချင်တာဖြစ်ပါတယ်လို့เนาะအထူးသဖြင့်ကျွန်တော်တို့အသင်းတော်မိသားစုများအထူးပဲကျေးဇူးတင်တာဖြစ်တယ်လုံခဲ့တဲ့နှစ်ပတ်သုံးပတ်မှာเนาะတကယ်ကို building အတွက်
ောက်တဲ့အခါမှာရိတ်ရိတ်ရောရောနဲ့ပေးကြတယ်เนาะရိတ်ရိတ်ရောရောနဲ့ပေးကြတယ်เนาะအဲ့ဒီတင်းငွေနေ့မှာကျွန်တော်4000ကျော်ရတယ်ဒါပေမဲ့အနောက်ကနေတဖြည်းဖြည်းတဖြည်းဖြည်းပေးလာတဲ့အခါမှာ5000နေပါလောက်เนาะတပတ်အတွင်းမှာကျွန်တော် 5000 နေပါလောက်ရတာဖြစ်တယ်အဲအဲ့ဒါလည်းကျွန်တော်အားလုံးကိုဒီကနေပြီးတော့မှအသင်းတော်မိသားစုများကိုလည်းပြောခြင်းနဲ့အဲ့ဒီမျိုးစေ့တွေကတော့သင်ရဲ့မိသားစု generation မှာပြန်ပေါက်လာမှာဖြစ်တယ်เนาะပြန်ပေါက်လာမှာဖြစ်တယ်ရက်နီးရဝေးကဆင်ချင်ကြတော့ယုံကြည်သူများဖရားအရေးအတွက်ဆိုစိတ်အားကြီးပါစပီမကိုအတင်းတော်ကို support လုပ်ပါကိုယ့်ရဲ့ pastor ကို support လုပ်ပါ ministry ကိုများစွာ support လုပ်ပါဘာကြောင့်လဲဆိုတော့ blessing can be transferred ပြန်ပြောမယ် blessings can be transferred ဒါဝိရဲ့ကောင်းချီးမင်္ဂလာကဒါဝိရဲ့အသက်တာဒါဝိတည်သွားတဲ့အခါမှာအမှမရက်တန့်သွားဘူးဒါဝိနဲ့မတကြိုသွားဘူးဒါဝိဖခင်အပေါ်မှာစိတ်အားကြီးခြင်းလှုပ်ဆောင်ခဲ့ချင်အကုန်လုံးဖခင်သခင်ကရှောလမုန်အသက်တာမှာဆက်ပြီးတော့မှများစွာဒါဝိအသက်တာတဲ့ตาရွေးရှောလမုန်ရဲ့အသက်တာမှာကောင်းချီးပေးတော့ဘုရားသခင်ဖြစ်တယ်ဆိုတော့ကျွန်တော်တို့ကိုတွေ့ရမှာဖြစ်တယ်နောက်ဆုံးနေ့ကျော်ပြန်ဖတ်ပေးပါမယ်သင်မြင်တော့သားတယောက်ဒီငြိမ်ဝတ်တော်သူဖြစ်လိမ့်မည်ငြိမ်ဝတ်တော်သူဖြစ်လိမ့်မည်ဘသူပေးတာလဲတဲ့အဆုံးမှာဖတ်တဲ့အခါမှာသူဤလက်ထက်၌ဤသေးလာအမျိုးသည်စစ်တိုက်ခြင်းမရှိငြိမ်ဝတ်စွာနေရတော့အခွင့်ကို၎င်းငါပေးမယ်တဲ့ကြည့်ငါပေးမယ်တဲ့ဖန်သည်ယူလို့မရဘူးနိုင်ငံတော်တော်များများက peace agreement နဲ့လုပ်ကြတယ်မကြာခင်ပြန်ပြေတော့မှပြတ်သွားတာပဲနိုင်ငံတစ်ခုပြီးတစ်ခု UN ကလည်းကြားတဲ့နဲ့ပြတော့အမျိုးဆုံးလုပ်တယ် peace ဆိုတာကလူတွေကမလုပ်နိုင်ဘူးမိသားစုများနိုင်ငံကောင်းဆောင်တွေကမပေးနိုင်ဘူးနိုင်ငံကောင်းဆောင်တွေကအဲ့ဒီငြိမ်သက်ခြင်းကိုပေးလို့ရခြင်းဆိုအမလီတက္ကပမှာပဲစစ်ပွဲရှိမလဲအခု Ukraine လက်ချီလေနော်အရှိလေပိုင်းလက်ချီလေလူကငြိမ်သက်ခြင်းကိုမပေးနိုင်ဘူးလူကငြိမ်ဝတ်ခြင်းကိုမပေးနိုင်ငြိမ်ဝတ်ခြင်းကိုပေးပိုင်တာကစัจ java လာတစ်ခုလုံးကိုပန်းစင်ထင်းချုပ်တော့ဖျားသခင်ကပဲပေးနိုင်တာဖြစ်တယ်။အဲ့ဒါကြောင့်နှစ်ပေါင်း40လုံးလို့ရှောလမွေနိုင်ငံတော်မှာလောဘဆက်တိုက်ခြင်းမရှိဘူး။ငြိမ်ဝတ်တဲ့ကြွယ်ဝတဲ့ချမ်းသာတဲ့ကောင်းစားတဲ့လူတွေကဘဝကို enjoy လုပ်ရတယ်။အဲ့ဒါကြောင့်မိသားစုများအထူးသဖြင့်မိဘများအားလုံးအားပေးခြင်းနဲ့သင်ရဲ့အသက်တာမိသားစုနဲ့တားဆင်မြင့်ဆက်ငြိမ်ဝတ်စွာနဲ့လူတွေကနေပြီးတော့မနာလူတွေရတဲ့တိုက်ခိုက်လူတွေရတဲ့အမျိုးဆုံးသူတို့ကိုကော်ကတော်လို့ကန့်လန့်မလုပ်ဘဲနဲ့သူတို့ရဲ့ဘဝတွေငြိမ်ဝတ်စွာနဲ့အသက်ရှင်ဖို့လိုချင်တဲ့သင်ကိုယ်နဲ့ဖခင်နဲ့သွားလာပြီးတော့စိတ်အားကြီးဖို့အရေးကြီးတာဖြစ်တယ်။စိတ်အားကြီးဖို့အရေးကြီးတာဖြစ်တယ်။အဲ့ဒါကြောင့်ဖခင်သခင်ကအထူးပဲအလိုက်တည်လုံလုံသောဖခင်သခင်ဖြစ်တော့ကြောင့်တင်ရဲ့ဖရားဖို့အတွက်လှုပ်ဆောင်ခြင်းတဲ့အကုန်လုံးတင်ရဲ့သားသမီးမှာ civil transfer ဖြစ်သွားမှာမလို့မိသားစုများနှုတ်ကပတ်တော်ကိုဆင်ခြင်ပြီးတော့မှဘူးလူဘွားဆိုတာတိုးတိုးတောင်းတောင်းလေးဖြစ်တယ်ဖရားအတွက်အသက်ရှင်တော်သူသားလည်းအမျက်ဆုံးဖြစ်တယ်မိသားစုများဖရားအတွက်အသက်ရှင်မိတော်သူသားလည်းလောကမှာအမျက်ဆုံးဖြစ်တယ်အဲ့ဒါကြောင့်မိသားစုများဒါဝိဒ်လိုပဲဖရားအတွက်အလိုက်တည်ပြီးတော့မှစိတ်အားကြီးပြီးတော့မှထိုရာအားဖြင့်သားစဉ်မြင်းစဉ်ငြိမ်ဝတ်ခြင်းကို transfer ပြုတ်ပေးတော့ငြိမ်ဝတ်ခြင်းအခွင့်ဖရားသခင်ပေးတော့ငြိမ်ဝတ်ခြင်းအခွင့်ကိုမိသားစုမှာသားစဉ်မြင်းစဉ်မှာ transfer လုပ်ပေးနိုင်တော့မိဘများအသက်တာများဖြစ်ကြရအောင်ဆိုပြီးတော့မှအီးမြလုံးနဲ့အားပေးချင်တာဖြစ်တဲ့ခွာဖြစ်တဲ့ဆိုရင် share ပေးပါလာမယ့်ပတ်ပေါ်တူနေ့ဒီချိန်ပြန်တွေ့ရအောင်ရောက်တိုင်းဖျားရှာအထုပဲကောင်းချီးပေးပါစေ